အားလုံးဝင်မင်္ဂလာပါဟာဆမ်ဘလော့ကနေပြန်ကြည့်လိုက်ပါတယ်ကျွန်တော်ဟိုနေ့ကအင်အားပြီးတော့ဝင်နေတယ်ဒီအင်္ဂလိပ်နဲ့ထဲကိုတွေ့ခဲ့ပါတယ်ကြတော့ဒီအင်္ဂလိပ်ရဲ့ကျွန်တော်ဖြစ်အင်္ဂလိပ်ပါဆိုတော့ကျွန်တော်ဆိုနည်းနည်းပြောပါတယ်အဲ့ anyway Number 1 ကတော့ street fashion လည်းမကြ casual wear လည်းမဟုတ်တဲ့ ဂျာပုံစံမျိုးလေးပဲဖြစ်ပါတယ် တီရှပ်ကမှာအပေါ်က sit up ဆွဲထားလေးနဲ့ထပ်ပြီးတော့ဝတ်ဆင်ထားပါတယ် ပေါင်းမီကတော့ Japan လင်ကိုရွေးရှိထားပါတယ် Number 2 အနေနဲ့ casual wear ပုံစံမျိုးလေးကိုရွေးထားပါတယ် တီရှပ် ဖြူနဲ့ဆွဲထားကို အောက်က K-on trouser လေးနဲ့ color match ဖြစ်အောင်တွဲပြီးတော့ဝတ်ဆင်ထားပါတယ် Number 3 ကတော့ pullover ဒီမဲ့စံပုံလို့ရမယ် summer look လေးပဲဖြစ်ပါတယ် oversize t-shirt ကိုမှအပေါ်က vest လေးနဲ့ထပ်ပြီးတော့ဝတ်ဆင်ထားပါတယ် ပေါင်းမီကတော့အနည်းရောင်း 6 ပံမီကိုရွေးရှိထားပါတယ် နောက်ဆုံး number 4 ကတော့ sounding line နဲ့ street fashion ပုံစံမျိုးလေးပဲဖြစ်ပါတယ် Social အနေအောင်မှာအပေါ်က cargo vest လေးနဲ့ထပ်ပြီးတော့ဝတ်ဆင်ထားပါတယ် ပေါင်းမီကတော့ street fashion ကိုဝင်ရင်တကယ်ကိုရှိထားရမယ် Georgia pant လေးပဲဖြစ်ပါတယ် accessory အနေနဲ့ကတော့ steel stretch တို့နဲ့ခေါင်းစွပ်လေးကိုထည့်ပြီးတော့ဝတ်ဆင်ထားပါတယ် ဟုတ်ကဲ့ပါအခုတို့ကြည့်ရှုပေးအတွက်ကျေးဇူးများရှိတင်ပါတယ်ဒီဗီဒီယိုလေးကိုကြိုက်နှစ်သက်လို့ဆိုရင်လည်း like and share of subscribe လုပ်ကြပါနောက်ထပ်လည်းဘယ်လိုဗီဒီယိုမျိုးလေးကြည့်ချင်လဲဆိုတော့အောက်ကကွန်မန့်မှာမှတ်သွားလို့ရပါတယ်ကြည့်ရှုအားပေးရတယောက်ချင်းကြအောင်လည်းကျေးဇူးများရှိတင်ပါတယ်နောက်ထပ်မတူညာ vlog တွေမှာပြန်လည်ဆုံတွေ့ပါမယ်ဘိုင်ဘိုင်